မင်္ဂလာပါရှင်ရန်ကုန်ခေတ္တကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတခါတိတ်ဆက်ပေးမဲ့တရင်ကတော့ BGN နဲ့ကရင်တော်လှန်ရေးတပ်များကြားတိုက်ပွဲဖြစ်လာမည်ကိုဒေသခံတို့စိုးရိမ်တဲ့တရင်ကိုတင်ဆက်ပေးပါမယ်ကရင်အမျိုးသားတပ် KNA အဖြစ်ပြောင်းလဲရန်လုပ်ခဲ့တော်လဲယခုခါစစ်တပ်လက်အောက်ကနေကြားဆောင်တဲ့အဖြစ်သားရှိတော်မည်ဆိုသည့်အတွက်ကရင်ချင်းချင်းကြားတိုက်ပွဲများဖြစ်လာမည်ကိုဒေသခံများစိုးရိမ်နေကြပါတယ် BGN အဖြစ်ဆက်ရှိနေမယ့်အကြောင်းကိုဗိုလ်မှူးကြီးစောချစ်သူမှနေ၍မြရီရွှေကိုကိုနဲ့တကယ်တည်းတို့မှာသက်ဆိုင်ရာတက်မှုတက်သားနဲ့တွေ့ဆုံစဉ်ပြောကြားသည့်အကြောင်းအရာများလည်းတရင်များကဆိုပါတယ်လက်ရှိမှာလည်းစောချစ်သူရဲ့ကရင်ဘီဂျီအက်တို့ဟာမြရီမြို့မှာစစ်ကောင်စီတပ်နဲ့အတူပိုးရဲကင်းလေကအုပ်ချုပ်ရေးရန်များလဲပတ်ရန်လှုပ်ဆောင်နေကြောင်းမြို့ကံများကပြောပါတယ်ဒေသခံကရင်အမျိုးသမီးတို့ကမြို့ရဲအထက်မြင့်နေရာတွေမှာအဓိကနေရာတွေမှာစစ်ကောင်စီကစနိုက်ပါတွေနဲ့နေရာယူထားတယ်ပြောတယ်အခု28ရက်မြို့ရဲကနေရှောင်ကြားဖို့တတိပေးတာတွေလည်းပြန်နေတယ်အခုဘီဂျီရဲ့ကိစ္စကပါထပ်ပေါ်လာတော့ကရင်ချင်းချင်းတိုက်ပွဲကြီးလာမှာကိုစိုးရိမ်နေဟုပြောပါတယ်အေဘီလာ23ရက်မှာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့ပီရီရဲ့ပူးပေါင်းတပ်များသိမ်းပိုက်ထားသည့်မြရီမြို့ဆောင်တဲ့ခလာရ295ကိုစစ်ကောင်စီပြန်လည်ရရှိအောင်ဘီဂျီအသွင်ပြောင်းထားသည့် KNA ကကူညီလှုပ်ဆောင်ပေးခဲ့ပါတယ်အဆိုပါကိစ္စနှင့်ပတ်သက်၍ KNU ပြောခွင့်ရဗရူဆော့တော်နီကဘီဂျီအနေစားဆောင်တက်ကစစ်ကောင်စီတွေကိုခေါ်လာပြီးတော့ခလာရ295မှာပဲစစ်ကောင်စီအလံကိုလာတင်ပေးတာဖြစ်ပါတယ်ဟုပြောပါတယ်ထို့ကြောင့်ရန်သူစင်ထားတဲ့အကွက်ထဲမကြောက်စေရတဲ့အတွက် KNLA ပူးပေါင်းတပ်များကမြရီမြို့မှာယာယီစုခွာပေးလိုက်ရတော့လေ KNLA နဲ့ပူးပေါင်းတပ်များဟာမြရီအတွက်အချက်ချကြတဲ့တင်ငန်းညီနောင်ဗျူဟာနဲ့အချိန်မြန်တရင်ခမာရ355 356 359တပ်များအကုန်လုံးကိုထိန်းထားနိုင်တယ်လို့၎င်းကပြောပါတယ်ဗိုလ်မှူးကြီးစောချစ်သူဦးဆောင်တဲ့ BGN ဟာတင်ငန်းညီနောင်ဗျူဟာကုန်းတိုက်ပွဲမှာကရင်တော်လှန်ရေးတပ်များဘက်မှအကူအညီပေးသဖြင့်ထိုပွဲမှာကရင်အမျိုးသားလွတ်မြောက်ရေးတပ် KNLA ကအနိုင်ရလိုက်တော့လေမြောက်ရီတိုက်ပွဲမှာမူစစ်ကောင်စီဘက်ကိုရင်သွားသဖြင့်ကရင်တော်လှန်ရေးတပ်များမြောက်ရီမှဆုတ်ပေးခဲ့ရကြောင်းလေ့လာသူများကဆိုပါတယ်မြောက်ရီမှထိုင်းနိုင်ငံမဲဆောက်သူရှောင်းတိန်နေရသူအမျိုးသားတို့က BGN နဲ့တိုက်ပွဲဖြစ်မှာကိုအရန်စိုးရိမ်နေဖြစ်ကြရင်ကျွန်တော်တို့ကရင်တွေကအခုတက်ပေါ်ပြီးဒုက္ခရောက်ကြမှာအစကတော့ BGN ပါလာရင်မြ мян ပွဲပြက်ပြီးအိမ်ပြန်ဖို့မျှော်လင့်နေတာအခုကတော့ထက်ကြအောင်မှာပဲဟုပြောပါတယ်လက်ရှိမှာကရင်ပြည်နယ်ရဲ့အခြေအနေဟာရှုပ်ထွေးနေပြီး KNU အနေဖြင့်ကရင်ပြည်နယ်အစိုးရမဖွဲ့နိုင်သေးသလိုကရင်အဖွဲ့အစည်းအချင်းချင်းကြားပြန်လည်စုစည်းရန်စူးစမ်းသောကိစ္စများမှာမပြီးမြောက်သေးကြောင်းထို့ပြင်စစ်ကောင်စီကလည်း BGF ကိုဖိအားပေးမှုတချို့ရှိနေကြောင်းနိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကပြောပါရယ်စစ်ကောင်စီကမြောက်ရီကိုပြန်မသိမ်းနိုင်သည့်အခြေအနေနဲ့တစ်ဖက်မှာလည်း KNU အနေဖြင့်လည်းကရင်အချင်းချင်းစစ်ရေးပြိပက္ခဖြစ်မည်ကိုလက်ဆောင်ထားသည့်အခြေအနေတို့မှာအမျိုးသားရေးထက်စီးပွားရေးကိုသာကြည့်သည့်ဗိုလ်မှူးကြီးစောချစ်သူအနေနဲ့စီးပွားလုပ်ပိုင်ခွင့်များပုံမိုရရှိမည် BGF အဖြစ်သာဆက်သွားနေခြင်းဖြစ်ကြောင်း၎င်းကပြောပါရယ်၎င်းကမြရီကဝင်ငွေတွေရွှေကုတ်ကိုကကြားဖြတ်လုပ်ငန်းတွေမှောင်ခိုစီးပွားရေးတွေမူရစ်ဆေးဝါးကိစ္စတွေပေါင်းလိုက်ရင်စောချစ်သူရဲ့ဝင်ငွေလမ်းကြောင်းကအလွန်ကျယ်ပြန့်တာကိုအဲဒီတော့ KNU အနေနဲ့စောချစ်သူနဲ့မတိုက်ချင်ဘူးဖြစ်နိုင်ရင်ကရင်ချင်းချင်းပူတိုက်ချင်တယ်ပေါ့နော်ဒါပေမဲ့စောချစ်သူတို့ကအမျိုးသားရေးလုပ်ချင်တာမဟုတ်ဘူးစီးပွားရေးလုပ်ချင်တာကိုအဲဒါကြောင့်မြရီကိစ္စရှုပ်ထွေးနေတာရှုပ်ထွေးအောင်လုပ်နေတာပေါ့ဗျာဘာဖြစ်လာမလဲဆိုတာပြောဖို့ခက်တယ်ဟု၎င်းကပြောပါတယ်ဒီကြည့်အခြေကဲဘုံမူကြီးစောချစ်သူက AB 24ရက်ကမြရီမြို့မှာ၎င်းရဲ့တပ်ဖွဲ့ဝင်များနဲ့တွေ့ဆုံ၍မူလ BGF အဖြစ်သာစက်တာဝန်ယူသွားမည်ဟုပြောဆိုခဲ့တယ်လို့၎င်းတို့တပ်တွေမှပဲ BGF မှ KNA ပြောင်းရင်ကိစ္စဆွေးနွေးမှုများမှာသဘောထားကွဲလွဲမှုများရှိနေသည့်အပြင်တပ်ဖက်မှလည်းစစ်ကောင်စီရဲ့ဖိအားများလည်းရှိနေကြောင်း BGF နဲ့နှိစက်သူတို့ကပြောပါရယ်၎င်းက BGF အတိုင်းပဲပြန်ရက်တည်မယ်ဆိုတာသိကြပြီး KNA ပြောင်းမှုကသူတို့ဖွဲ့တွေကတော်တော်များများသဘောမတူလို့ဟုပြောကြားပါရယ်အေဗီလာ25ရက်က BGF တပ်မှုများအစည်းအဝေးကိုရွှေကုတ်ကိုမှပြုလုပ်ခဲ့ပြီးမြို့ဝင်ထွက်လမ်းများကိုကန့်တက်ကအထွက်သာခွင့်ပြုခဲ့ကြောင်းဒေသခံအမျိုးသားတဦးကပြောပါရယ်ရွှေကုတ်ကိုအပါအဝင်ကရင်ပြည်နယ်မှာငွေကြေးလိမ်လည်ခိုင်းအများစုဟာဗိုလ်မှူးကြီးစောချစ်သူရဲ့ BGF ထိန်းချုပ်ဇုံများတွင်မှလှုပ်ရှားနေသလိုသူနဲ့သူနောက်လိုက်များဟာ KNU KNLA ကအကောင့်ထည့်ဖော်နေတဲ့ကရင်ကိုယ်ပိုင်အုပ်ချုပ်ရေးနဲ့ဒီမိုကရေစီကိုအလေးမထားပဲရာဇဝတ်လုပ်ငန်းများမှာအကျိုးမြတ်အများဆုံးရရှိရေးကိုသာအာရုံစိုက်နေကြောင်း USIP ဖြစ်သူ Jason Tower ကဆောင်းပါးတစ်ပုဒ်မှာဖော်ပြထားပါတယ်။အင်အားကြီးမားပြီးဗန်နာငွေထောက်ပံ့မှုကောင်းစွာရတဲ့စစ်သားအင်အား 8,000 ကျော်ရှိသောကြောင့် BGF ကိုစစ်တပ်ကဖြစ်စေ KNU KNLA ကဖြစ်စေထိုးပွဲနဲ့တိုက်ရိုက်ပြိပက္ခမဖြစ်ကြစေလို့ BGF ဟာရွှေကုတ်ကိုစီမံကိန်းမှနှစ်စဉ်ရရှိနေတဲ့ဒေါ်လာ192တန်ရဲ့90ရာခိုင်နှုန်းကမြန်မာစစ်တပ်ကိုချမ်းသာအောင်လုပ်ပေးနေတယ်လို့ဆောင်းပါးကဆိုထားပါတယ်။
ထို့ပြင်ပြီးခဲ့တဲ့ချက်ပိုင်းကပင်အဆိုပါအမေရိကန်အခြေစိုက်ယူအက်ဆိုင်ပြီးအင်စတီကျူကကရင်နယ်ဈာဆောင်တဲ့ခေါင်းဆောင်ဗိုလ်မှူးကြီးစောချစ်သူဗိုလ်မှူးမုတ်တုံနဲ့ဗိုလ်မှူးတင်ဝင်းတို့ဟာတရုတ်တို့ကြီးစိုးထားတဲ့ဈာပြန့်ခိုင်ကိုပံ့ပိုးပေးနေကြောင်းအစီရင်ခံစာကထုတ်ပြန်ထားပါတယ်။ ဆမ်မြောက်ပြည်ပခန့်တို့အွန်လိုင်းဝင်လေလုပ်ငန်းကြားဖြန့်နေနေရေးမှာစစ်ကောင်စီကကြားဖြန့်ခေါင်းဆောင်များကိုတရုတ်ထံအပ်ပေးခဲ့ရာတိုင်းမြန်မာနယ်စပ်တစ်လျှောက်ကြားဖြန့်နေနေရေးဖိအားရှိလာချိန်မှာဗိုလ်မှူးကြီးစောချစ်သူအပါအဝင်ဘီဂျီရဲ့ခေါင်းဆောင်များဟာစစ်ကောင်စီရဲ့အထောက်ပံ့ကိုမယူတော့ဘဲတည်တံ့ရက်တည်မီဟုပြီးခဲ့တဲ့ဇန်နဝါရီလအတွင်းကမီဒီယာများရှိမှတရားဝင်ပြောကြားခဲ့ပါ
ကျွန်တော်တို့ရဲ့ဆက်ဆံရေးအတွက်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 ကျွန်တော်တို့ရဲ့ဆက်ဆံရေ
ဒီနေ့ကတော့ဒီကနေ့ပြင်ပမှာအသက်ခံရတဲ့နိုင်ငံရေးအကြီးအကဲကောင်းစားဘုံမှုကြီးစောချစ်သူနဲ့ဘီဂျီရဲ့ပြောခွင့်ရဘုံမှုနိုင်မော်စော်တို့အားနိုင်မောင်စော်တို့အားအရာဝတီမှာဖုန်းဖြင့်ချင်းချင်းဆက်သွယ်တော်လဲလက်ခံပြေးကြခြင်းမရှိကြောင်းသိရှိရပါ रे ဆက်လက်တင်ဆက်ပေးမယ့်တရင်အကြောင်းကတော့ထောင်ထင်းနဲ့ပြင်ပမှာအသက်ခံရတဲ့နိုင်ငံရေးအကျဉ်းသားရှေးဦးထီရှိလာတဲ့အကြောင်းကိုတင်ဆက်ပေးပါမယ် 2024ခုနှစ်ပထမလေလတွင်အကျဉ်းထောင်၏အချုပ်စခန်းနှင့်ထောင်ပြင်ပတွေမှာတပ်ဖြတ်ခံရတဲ့နိုင်ငံရေးအကျဉ်းသားရှေးဦးထီရှိလာပြီလို့နိုင်ငံရေးအကျဉ်းသားများကွန်ရက်ရက်တာဝန်ရှိသူကပြောပါရယ် ဒီပွဲဒီမှာရှုံးနေနိုင်နိုင်ငံရေးအကျဉ်းသားတွေတပ်ဖြတ်ခံရမှုပိုများလာတာတိုက်ရိုက်အထောက်အကူနေတယ်။ရှေ့တန်းစစ်မြေပြင်မှာမချိမလသိဆုံးမှုတွေဖြစ်လေအကျဉ်းထောင်တွေမှာလက်နက်မဲ့သူတို့ရန်သူတို့တပ်ဖြတ်ပြီးမတရားဖမ်းဆီးပြီးထောင်ကျထားတဲ့သူတွေကိုရန်သူတပ်ဖွဲ့ပြန်ပြီးတော့ကလဲစားပြင်ချိန်မှုတွေလိုပဲမြင်မာတယ်ဟုလက်ကောင်းကပြောပါရယ်။ပြီးခဲ့တဲ့2023ခုနှစ်တနှစ်အတွင်းအကျ
ဂျုံထုတ်တယ်ဆိုတာလွတ်လွတ်လပ်လပ်နဲ့ဂျုံထုတ်ခံရတာမဟုတ်ဘူးလက်ထက်ကဝမ်မြူနယ်ကနှစ်ဦးမြေကြီးနားထောင်ကနှစ်ဦးနဲ့မုံရထောင်ကတအူပါဝင်ပါတယ်ဖေဖော်ဝါရီ၈ရက်နေ့ကဘကိုတိုင်းဝမ်မြူနယ်တရားရုံးကအပြန်မှာနိုင်ငံရေးအကြံတာမဲ့နိုဘယ်အေးနဲ့ကိုလေးခွင်တို့ကိုထွက်ပြေးဖို့ကြိုးစားတယ်ဆိုတဲ့အကြောင်းပြချက်နဲ့စစ်ကောင်စီတပ်သားတွေကပြစ်တက်ခဲ့ပါတယ်မ
ဒီလိုမျိုးအကြောင်းပြချက်နဲ့တတ်တာမဟုတ်ဘူးကျမတို့ကိုယ်တိုင်ထောင်ပြောင်းခံရတာပဲကျမတို့မိမာတွေထောင်ပြောင်းလာတာလက်ထိတ်တွေခက်ပြီးတော့မှဒီလိုမျိုးထွက်ပြေးလို့ပြစ်တတ်တယ်ဆိုတာတတ်ဆင်လို့ကိုတတ်တာဟုမန်နိုဘယ်ရဲ့မိခင်ကပြောပါရ မန်နိုဘယ်တပ်ဖြတ်ခံရတဲ့နေ့ပတ်သက်ပြီးစစ်ကောင်စီရဲ့အကျဉ်းဥစည်းဌာနမိသားစုဝင်တွေကိုအခုချိန်ထိအကြောင်းကြားတာမရှိသေးဘူးလို့ဆိုပါတယ်။ PPNN ရဲ့စီးရင်နေရာစစ်ကောင်စီရဲ့နှစ်ဆန်းတည်းရဲ့လူငင်းချမ်းသာခွင့်နဲ့လူမြောက်လာသူတွေထဲမှာနိုင်ငံရေးအကျဉ်းသားတရတဦးသာပါဝင်ပါတယ်။စစ်ကောင်စီကအကျဉ်းထောင်တွေအတွင်းနိုင်ငံရေးအကျဉ်းသားတွေကိုဖိနှိပ်တာညှဉ်းပန်းနှိပ်စက်တာတွ